UGN เนี่ยที่ยောက်တဲ့ကျွန်တော်တို့ဒီစည်ရင်းကံတာမောပဲဖြစ်ဖြစ်အုပ်ချုပ်ရေးရန်တရားတရားစီရင်ရန်တရားကံတာမောပဲဖြစ်ဖြစ်ပေါ့နော်ထိထိရောက်တဲ့ဒီဥပဒေတွေချမှတ်ဖို့ဒီအတွင်းပိုင်းမှာတင်ပေါ့နော်ဆုံးဖြတ်ချက်တွေသူတို့ရဲ့ဥပဒေချမှတ်တဲ့လုပ်ငန်းစဉ်တွေပွင့်လင်းမြင့်သာမှုဖြစ်ပေါ်လာစေဖို့ပေါ့နော်ပြောလို့ပွင့်လင်းမြင့်သာတဲ့တလောက်ပွင့်လင်းမြင့်သာလာဖို့ဖြစ်နိုင်ချေရှိတဲ့အလားအလာတွေကိုဆရာစောအနေနဲ့ဒါလေးသုံးသပ်ဆွေးနွေးပေးပါဦးခင်ဗျာအဲဒီနေရာမှာကျွန်တော်ကတော့အဓိကထားပြောချင်တာကကျွန်တော်အောက်ကတော်လှန်ရေးလုပ်နေကြတဲ့ကျွန်တော်တို့ညီကိုမောင်မားတွေတကယ်တိုက်ပွဲဝင်နေကြတဲ့ရဲဘော်ရဲပတိအားလုံးကိုကျွန်တော်အမှတ်တအားနာအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကမှာကတကဘာလုံးမှာကျွန်တော်တို့ပြည်တွင်းစစ်တနည်းအားဖြင့်စေဘယ်ဝါဆိုဖြစ်ခဲ့ကြပါတယ်ဖြစ်ခဲ့တဲ့နိုင်ငံတော်တော်များများရှိပါတယ်စေဘယ်ဝါဖြစ်နေတဲ့ကာလမှာကျွန်တော်တို့ကပထမဦးဆုံးစစ်အောင်နိုင်ရေးပြီးအဓိကဒုတိယပြီးနေမြေအုပ်စုကြီးကဒုတိယအဲ့ဒီနေမြေအုပ်စုကြီးကိုအမှန်တကယ်လုံနိုင်တဲ့အချိန်မှာနေဘက်အုပ်ချုပ်ရေးအဖြစ်နေဘက်ကရားစီရေးတွေဖော်ဆောင်ရတာကနောက်ဆုံးအခမ်းကဏ္ဍဖြစ်ပါလေလက်ရှိ NUG မှာဖြစ်နေတဲ့ပြဿနာကကျွန်တော်တို့စစ်အောင်နိုင်ရေးကိုမလုံနိုင်ဘူးတနည်းအားဖြင့်မိမိရဲ့နေမြေအုပ်စုမှုကိုအဓိကမလုံဆောင်နိုင်သေးပဲနဲ့ဒုတိယလုပ်ငန်းစဉ်တွေတတိယလုပ်ငန်းစဉ်တွေဖြစ်တဲ့နေဘက်အုပ်ချုပ်ရေးနဲ့နေဘက်တရားစီရင်ရေးပွားနေတာကတော့ဒါလွဲမှားတဲ့အယူဆတရားလို့ကျွန်တော်ကမြင်ပါတယ်ဒီကနေ့ဒီနေရာမှာကျွန်တော်ပြောတာကကျွန်တော်ဒီဥပဒေသမားတယောက်ဖြစ်တယ်လူသားတွေရဲ့အခွင့်အရေးလူသားတွေကိုအကာအကွယ်ပေးတဲ့ဥပဒေစိုးမိုးရေးကိုကျွန်တော်အမတန်လိုလားပါတယ်သို့တော့ဖြစ်ပေါ်လာတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့မယောင်ရစီလူတစ်ချိန်တစ်ခါကရွှေကြီးဆောင်ရတဲ့ကိစ္စကိုကျွန်တော်တို့ပြန်ပြီးတော့တန်းတားလို့မရဘူးမြေပြင်အခြေအနေနဲ့လိုက်လျောကြီးတွေတဲ့အခင်းအကျင်းကိုဖန်တီးနိုင်ခြင်းပြီးဦးဆောင်သူတွေရဲ့အရေးချင်းမှာဖြစ်ပါတယ်။သို့အတွက်ကြောင့်လက်ရှိအခြေအနေမှာသကိုင်းဆိုတာအမတရေထိတ်လျာကောင်းမှာ။ရန်သူကဘယ်အချိန်မှာဘယ်နေရာနေဘယ်အပေါက်ကဝင်လာပြီးတော့ဘယ်လိုစိတ်ရေလှုပ်ရှားမှုတွေကိုလုပ်မလဲ။ကျွန်တော်တို့စီဘက်ကရောကျွန်တော်တို့ဘက်ကရောဘယ်လောက်ထိခုခံနိုင်မလဲဆိုတဲ့အခင်းအကျင်းကတော်တော်လေးကိုစဉ်းစားရတဲ့အချိန်မှာ။အဲ့ဒီအချိန်မှာမလိုအပ်ပဲနေနေမီအုပ်စီမှုကိုကောင်းကောင်းမလုံးနိုင်မယ်နဲ့ဥပမာပလဲမျိုးနယ်လိုနေရာမျိုးမှာထင်းထင်းပေါ်ပေါ်တရားရုံးတွေတည်ဆောက်တဲ့ကိစ္စနေဘက်အုပ်ချုပ်ရေးရုံးတွေတည်ဆောက်တဲ့ကိစ္စဒါကတော့ဟိုကျွန်တော်ကတော့ထဲ့နေပြောပါမယ်ပြည်သူလူထုကိုသတ်ွယ်နဲ့ပြန်ထုံထဲ့တဲ့အခြေအနေပါဖြစ်ပါတယ်ဒို့အတွက်ကြောင့်ကျွန်တော်ပြောပြီးပြည်တွင်းစစ်လို့ခေါ်တဲ့စေဘဝဖြစ်လာတာပြက်လာတိုင်းမှာနိုင်ငံတော်သမ္မတသည်စစ်ဘက်ကောင်းကောင်းနေအာဏာကိုတွဲအပ်ပေးရပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီစစ်ဘက်ကောင်းကောင်းနေနေနဲ့စစ်စင်ရေးကိစ္စတွေကိုွယ်လင်းတကူမြန်မြန်ဆန်းဆန်းထိထိရောက်ရောက်လုံနိုင်အောင်လို့ကျွန်တော်တို့ဒါအာဏာကိုတွဲအပ်ပေးရပါတယ်။ဆိုတော့ကကြတော့အခုမေးစရာမေးခွန်းတစ်ခွန်းထွက်လာတာကအမျိုးသားညီမျိုးရဲ့အဆိုးရွားပြီးသူ့ရဲ့လက်အောက်မှာရှိတဲ့ဘယ်လိုစစ်ကောင်းဆောင်ဘုဘလောက်ထိအာဏာကိုတွဲအပ်ထားပြီးပြီလဲအဲ့ဒီစစ်ကောင်းဆောင်တွေကလွတ်လပ်စွာနဲ့စစ်စစ်ရေးလုပ်ငန်းတွေကိုဖော်ဆောင်နိုင်သလားဆိုတာကျွန်တော်တို့မေးခွန်းထုတ်ရမယ့်အခြေအနေဖြစ်ပါတယ်အဲ့တော့ကျွန်တော်ဖြည့်ဆွတ်ပြီးတော့ထပ်ပြောချင်တာကကျွန်တော်တို့နေဘက်အုပ်ချုပ်ရေးနဲ့နေဘက်တရားစီရင်ရေးကိစ္စတွေသက်ဆိုင်ရာဥပဒေတွေကိုအခြေပြုပြီးတော့စက်ပါစက်သွားလုပ်ငန်းရဲ့အမတန်ရှေ့တရားပါအဲ့တော့စစ်ဘက်အုပ်ချုပ်ရေးမှာစစ်သားလုပ်ခဲ့တဲ့သူတိုင်းသိပါတယ်စစ်တပ်မှာနှုတ်မိတ်စီအတိနောက်ဆုံးအမိတ်စီပြည်မြဲဒါကြောင့်မို့လို့စစ်ဘက်အုပ်ချုပ်ရေးမှာတော့နှုတ်မိတ်နဲ့ပဲအလုပ်လုပ်ပါနေဘအုပ်ချုပ်ရေးမှာနှုတ်တရားစာတလုံးဆိုတဲ့သဘောသဘာဝနဲ့စာတံပေတံထုတ်ရတဲ့အစင်းစင်းနဲ့အရှိယူရဆိုတော့ကကြတော့စစ်ဘအုပ်ချုပ်ရေးမှာအမိန်နဲ့အလုံးလုံးပဲဆိုရင်မြေပြင်မှာဖြစ်လာတဲ့လက်တော်ရာသဘောပြစ်မှုတွေကိုလည်းကျွန်တော်တို့ကစစ်ဘတရားစီရင်နဲ့လိုတိုရှင်းထပ်ချပလိုက်လို့ရတယ်ဆိုတော့
ဆိုတော့ကကြတော့ကျွန်တော်နေနဲ့ထပ်ပြီးတော့အကြံပေးနေတာကတော်လိုင်းရေးလုံးနေတဲ့အချိန်ဖြစ်ပါတယ်စစ်တိုင်းနေတဲ့အချိန်ဖြစ်ပါတယ်ယုံကြည်စွာနဲ့စစ်ပတ်ဆိုင်ရာခေါင်းဆောင်တွေနော်တပ်မှုတွေတပ်မှုကြီးတွေကိုလုံးဝအုပ်စုအာဏာအနှင်းလိုက်ပါလို့ကျွန်တော်ကတော့ဒီလိုပဲအကြံပေးပြပါတယ်ကျေးဇူးတင်ပါတယ်ကောင်းပါတယ်ကောင်းပါတယ်တော်တော်ကောင်းပါတယ်ခင်ဗျထိတဲ့တဲ့ပဲပြောသွားတာပါနော်ပို့ပြီးတော့အားရကျေနပ်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်ဒီနေ့ကိုဆန်ဖြစ်ဖြစ်ဆရာစောဖြစ်ဖြစ်ဒါကျွန်တော်တရားရေးခံလားဆိုရင်ဆရာစောမေးပါမယ်ပေါ့နော်စေရေးအမြင့်ဆိုရင်ကိုဆန်အမြင့်ကိုမေးပါမယ်ခင်ဗျအဆင်ပြေလားခင်ဗျကိုဆန်ရေဟုတ်โอเคရပါတယ်ခင်ဗျရပါတယ်โอเค UG ဒါရိုးရိုးတူကတော့ဒါကျွန်တော်တို့ဂျပန်ကပေါ့နော် UG လက်အောက်မဝင်ရင်မြန်မာတပြည်လုံးမှာအကြမ်းဖက်ဆဲအုပ်စုတော်လိုင်းအဖက်မလောက်ရတော့ဘူးလားဆိုတဲ့ခံစားချက်ကိုမေးပါတယ် UG ကနောက်မှပေါ်လာတာပါနည်းမြေမတရားသေးပဲနဲ့အုပ်ချုပ်ရေးအဖက်လိုအပ်ပါတလားဆိုပြီးတော့ဒါတော့မြေပြင်ကန်တာဖြစ်တဲ့အတွက်ကြောင့်ကိုဆန်ကိုကျွန်တော်မေးချင်ပါတယ်ဒါလေးဆွေးနွေးပေးလို့ရမလားခင်ဗျဒီလိုဖြစ်ရင်တော့သဘောပါပဲဟုတ်ကဲ့ဖြေပါဆိုရင်တော့ကျွန်တော် NUG ရဲ့အာမြို့သားညီညွတ်ရေးအစိုးရရဲ့ MOD အာ MOD တဲ့ကမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့က weapon လို့ပဲရမှာကျွန်တော်တို့ကတိတိပပပဖြေချားစရာတော့မရဘူးပေါ့နော်အာဆိုတော့ကျွန်တော်တို့မှာလည်းအခက်အခဲတွေရှိတယ်ကျွန်တော်တို့ကကယ်ဒီကအာဘယ်လိုပုံလဲချိတ်ဆက်ဆောင်ရွက်နိုင်မှုအားနေခြင်းအာပေါင်းစည်းညှိနှိုင်းမှုအတွက်ခက်ခဲခြင်းအာရှားမှာအပြက်အလက်တွေရှိနေတဲ့ဟာပေါ့ဒါတွေကိုသွားနိုင်မယ်ဆိုလို့ရှိရင်တော့အားလုံးကစီပေးပါမှာအဝိုင်းကူကြမဲ့သူတွေကြီးပဲပြောရရင်ကျွန်တော်တို့လည်းမတွက်ကတ်ချင်ဘူးအာကိုနိုင်တဲ့ဘက်ကနေလုံနိုင်အောင်ဆိုပြီးတော့ပို့ပြီးတော့လုံလာတယ်တရင်တပ်ဖွဲ့ဖြစ်တဲ့အချိန်ခါပဲဖြစ်ဖြစ်လိုကယ်တုန်းကပဲဖြစ်ဖြစ်ကျွန်တော်တို့ကကြိုပြီးလုံလာတယ်ပို့ပြီးလုံလာတယ်ပေါ့နော်အာသူများမလုတ်ခင်ကိုရီးယားကြိုပြီးတော့ဒီလိုလေးဖြစ်ရမယ်ဆိုပြီးတော့အဲ့လိုသူများကိုလည်းအကြံဉာဏ်နေပေးတယ်ပေါ့နော်တခြားတရင်တပ်ဖွဲ့အသီးသီးကိုလည်းအကြံဉာဏ်နေပေးတယ်နောက်ဆုံးတချို့ PDF တရင်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ကစနိုက်ပါတင်နန်းနေပေးတယ်နောက်စေရေးပြတင်နန်းနေတော့ပေးပူတယ်အဲ့လောက်ထိကိုကျွန်တော်လုတ်ပေးပူတယ်ဒါကတော့ကျွန်တော်တို့ရဲ့စေတနာလေးပေါ့အာဆိုတော့လက်ရှိအခြေအနေရဆိုလို့ရှိရင်အာခုနကဆရာပြောသွားသလိုပဲစစ်ဦးစီးတွေတကယ်တက်ကိုဦးစီးမဲ့သူတွေကိုပဲတာဝန်ပေးတင်နေဆိုတဲ့အကြောင်းအာဆိုတော့ကျွန်တော်တို့အမြင်မှာဒီစီရေးအရာပေါ့နော်ခုနမေးတဲ့မေးခွန်းကအာခုနေမေးခွန်းလေးပြန်ပြောပါဦးဟုတ်ကဲ့သူမေးခွန်းကိုကျွန်တော်ကောက်နှုတ်ပြီးတော့ပြောရမယ်ဆိုရင်ပေါ့နော်နယ်မြေတွေမသိရသေးပဲမစိုးမိုးရသေးပဲနဲ့အုပ်ချုပ်ရေးအဖွဲ့လိုအပ်ပါသလားဆိုတာလေး तू ကမေးချင်တာပါဒါကတော့ရှင်းပါတယ်အာနယ်မြေမရသေးရင်နယ်မြေရပြီးသွားလို့ရှိရင်ချက်ချင်းတန်းအုပ်ချုပ်လို့ရအောင်ဆင်းနေလောက်ပါတော့ဟုတ်ကဲ့ပါတကယ်အဲ့လိုပါဒါတကယ်ကိုဆန်စကားကိုကျွန်တော်ကောက်ပြီးတော့ပြောရမယ်ဆိုရင်တော့ဒါဟာလိုအပ်ပါတယ်ဒါပေမဲ့အရှိကိုကြိုရောက်နေတာမျိုးကတော့အဆင်မပြေပါဘူးလို့ကျွန်တော်ကတော့မြင်ပါတယ်ဒါကကျွန်တော်အမြင်ပါကြံတဲ့စပီကာတွေတော့မသိပါဘူးပေါ့နော်ဒါကျေနပ်မှထင်ပါတယ်ဟုတ်ကဲ့ဆရာစောရေဒီတရားရေးခံတာမှမေးထားတာတွေတခုတော်တော်ကောင်းပါတယ်ဒါကတော့ကျွန်တော်တို့ဘုံချက်မှပေါ့နော်သူကတော့မေးခွန်းကိုကြိုတင်မေးထားတာပါဥပဒေဆိုတာနင့်နာသူတွေအတွက်ကုစားဖို့ဖြစ်တယ်ဆိုတဲ့အစဥပဒေအစိုးမိတ်တွေရှိပါတယ်နေဦးတော်လာရေးရဲ့မူလပိုက်ရှင်အုံနာရှေ့ဟာပြည်သူပါဖြစ်ပါတယ်ပေါ့နော်လက်ရှိပြဿနာတွေကြောင့်နိနသူတွေအပေါ်မှာပြန်လဲကုစားဖို့ UNG မှာတရားရေးခံတာကနေပြင်ဆင်ထားတာလေရှိလားဆိုတာအချင်းချုပ်သိချင်တယ်ဆိုတာလေ तू ကမေးထားပါတယ်ခင်ဗျဟုတ်ကဲ့ပါဒီနေရာမှာကျွန်တော်မချွန်းမချန်ပြောလို့တာကကျွန်တော်တို့မြန်မာနိုင်ငံကြီးနေချက်ပြည်သူ့ရှာတဲ့အုပ်စိုးတဲ့အချိန်ကားသာပြီးတော့ဒီကနေ့ဒီချိန်ကြီး modern law လို့ခေါ်တဲ့အင်္ဂလိပ်ကို modern law စစ်တမ်းကိုချက်ပေါ်နေနိုင်ငံဖြစ်ပါဒါကြောင့်မို့လို့အင်္ဂလိပ်ကွန်မွန်လောစစ်တပ်ရဲ့သဘောသဘာဝကြီးအများအပြားကတော့ဥပဒေတစ်ခုရဲ့လို့ဖြစ်တည်လာရင်ကျွန်တော်တို့နိုင်ငံနဲ့နိုင်ငံအတွင်းမှာမှီတင်းနေထိုင်ကြတဲ့ပြည်သူလူထုကိုအကာအကွယ်ပေးဖို့သို့သောအချို့သောဥပဒေကပြည်သူလူထုကိုအကာအကွယ်မပေးတဲ့အပြင်အစိုးရရဲ့လက်နက်သဘောဖြစ်နေတဲ့ဥပဒေအများအမြောက်အများကလည်းကျွန်တော်တို့မြန်မာနိုင်ငံမှာရှိပါတယ်။ဒီတော့မေကွန်နဲ့ဆက်ဆက်ပြီးပြည်ရမယ်ဆိုရင် AUG ကနေပြီးတော့အခုကာလမှာရောနောက်အနာဂတ်ကာလမှာရောပြည်သူလူထုကိုအမှန်တကယ်အကာအကွယ်ပေးနိုင်တဲ့တရားစီရင်ရေးရတဲ့ရတဲ့တည်ဆောက်ပြီးပြီးလာလို့မေးတယ်ဆိုရင်တော့ကျွန်တော်အနေနဲ့လုံးဝအုပ်စုမတွေ့ရသေးဘူးလို့ပဲပြောရမှာအဲ့တော့ဒီနေရာမှာတခုရှိတာက UNG အကြောင်းကိုတော်တော်များများလေးလာကြတဲ့ပုံစံတွေကိုကျွန်တော်တခုတည်းသတိပြပါ
အဲ့တော့အစိုးရအဖွဲ့တွေမှာပါနေတဲ့တရားရေးဝန်ကြီးဌာနသူတရားစီရင်ရန်တရားမဟုတ်ဘူးဆိုတော့သတိထားပါအခုလက်ရှိ NUG မှာအစိုးရအဖွဲ့တွေမှာတရားရေးဝန်ကြီးဌာနဆိုတဲ့ဝန်ကြီးဌာနတစ်ခုရှိပြန်ရှိတော်များလဲတရားစီရင်တရားစီရင်ရဲ့အခေါင်အချုပ်ပြတဲ့တရားလွတ်တော်ချုပ်ဒို့ဒီမဟုတ်ကျွန်တော်တို့စူပရင်ကောက်ဆိုတာမပေါ်ပေါက်နေပါဘူးတို့အတွက်ကြောင့်ပြောမယ်ဆိုရင်တော့အစိုးရတရားမှာ၃ချောင်းထောက်ရှိရမယ်ဆိုတဲ့ theory အရဆိုရင် NUG အနေနဲ့တရားစီရင်ရေးထောက်တိုင်တစ်ခုလုံးဝကင်းမဲ့နေပါသေးတယ်လို့ကျွန်တော်တို့ပြောလို့ပါတယ်ဒါကြောင့်မို့လို့နောက်အသွင်ကူးပြောင်းရေးကာလမှာတရားဥပဒေစိုးမိုးရေးအဖြစ်တရားစီရင်ရေးရန်ရာအဖြစ် NUG ကပြည်သူလူထုကိုဘယ်လိုပေါ်ဆောင်ပေးမလဲဆိုတာကတော့ကျွန်တော်ကိုယ်တိုင်မေးလို့တယ်မေးခွန်းဖြစ်နေလို့ကျွန်တော်ဒီလောက်ပဲဖြေကြောက်ပါရစေကျေးဇူးတင်ပါတယ်ကျွန်တော်ဖြေကြောက်တာမပြည့်စုံဘူးဆိုရင်လည်းကျွန်တော်မေးခွန်းမေးမြန်းခြင်းဖြစ်ပြန်လည်ကူညီပေးပါလို့ကျွန်တော်ကတော့ဒီလိုပဲပြောချင်ပါ